တရုတ်နိုင်ငံမှာလူပေါင်းသန်းနဲ့ချီလော်ဒေါင်းစီမင်းအောင်ရောက်ရှိနေမှုနဲ့အတူကိုဗစ် -19 ကူးစက်မှုလည်းမြင့်တက်နေတယ်လို့သိရပါတယ်တရုတ်အာဏာပိုင်တွေက၎င်းတို့ရဲ့ကိုဗစ်ကင်းစင်ရေးမဟာဗျူဟာကိုစွဲမြဲစွာအကောင့်ထဲပေါ်လုဆောင်နေချိန်မှာအခုသတင်းပတ်ကောင်မှာပဲလူသိမ်းနဲ့ချီလော်ဒေါင်းစီမင်းအောင်ရောက်ရှိနေမှုနဲ့အတူဇူလိုင်16ရက်ကမေလနောင်ပိုင်း၎င်းရဲ့ကိုဗစ် -19 ကူးစက်ခံရသူအမြင့်ဆုံးအရေအတွက်ရောက်ရှိခဲ့ပါတယ်။ရှောင်းနှခင်လော်ဒေါင်းချမှတ်မှုတွေရပ်ပေါင်းကြာရှည်ကွာရန်တင်းစီမင်းနေနဲ့လူအစုလိုက်ပြုံလိုက်ဗီရပ်ကူးစက်ခံရခြင်းရှိမရှိစစ်ဆေးမှုတွေကိုအသုံးပြုခြင်းနဲ့အတူကိုဗစ်ကင်းစင်ရေးမဟာဗျူဟာဟာစီးပွားရေးပေါ်ကြီးကြီးမားမားဖိအားတက်ရောက်မှုရှိစေသည့်တိုင်အောင်တရုတ်ဟာဒီမဟာဗျူဟာကိုပဲဆက်လက်ဆွဲကင်ထားပါတယ်။တရုတ်ဟာဇူလိုင်16ရက်နေ့ကနေ့လိုက်ပြည်တွင်းဗိုင်းရပ်ကူးစက်ခံရသူ450ခန့်ရှိပြီးဇူလိုင်15ရက်နေ့မှာတော့နေ့လိုက်ပြည်တွင်းကူးစက်ခံရသူ432ဦးရှိပြီးကူးစက်မှုဖြစ်စဉ်အများစုဟာရောဂါလက္ခဏာမပြဘဲကူးစက်မှုတွေဖြစ်ပါတယ်။ဗိုင်းရပ်ကူးစက်မှုနှုန်းမြင့်တက်လာခြင်းကြောင့်နိုင်ငံရဲ့အစိပ်ပိုင်းချို့မှာခုသတင်းပတ်မှာကန့်သတ်ချက်စည်းမျဉ်းသစ်တွေချမှတ်ခဲ့ပါတယ်။နိုင်ငံအနောက်မြောက်ပိုင်းကန်စုပြည်နယ်မြို့တော်လန်ကျိုးမှာဇူလိုင်17ရက်နေ့ကစပြီးဒေသခံ၄သန်းကျော်ကိုနေအိမ်မှာပဲနေဖို့အမိန့်ထုတ်ခဲ့ပြီးအန်ဟွေးပြည်နယ်မှာရှိတဲ့ကောင်တီတစ်ခုမှာတော့ဇူလိုင်15ရက်နေ့မှာစပြီးလော့ဒေါင်းချမှတ်ခဲ့ပါလေ။နိုင်ငံတောင်ပိုင်းကွမ်ရှိဒေသမှာရှိတဲ့ပေဟိုင်းမြို့မှာဇူလိုင်16ရက်နေ့မှာပဲဒေသခံ8သန်းကျော်ရှိ၎င်းဒေသရဲ့အစိပ်ပိုင်းတစ်ခုကိုလော့ဒေါင်းချမှတ်ခဲ့ပါလေ။လက်ရှိမှာတော့ပေဟိုင်းမြို့ရဲ့ကူးစက်ရောဂါကာကွယ်ရေးနဲ့ထိန်းချုပ်ရေးအခြေအနေဟာဆိုးဝါးရှုပ်ထွေးနေတယ်။အဲ့ဒီအတိုင်းဝိုင်းမှာဖုံးကွယ်ထားတဲ့ကူးစက်မှုဖြစ်စဉ်အန်ဒီယန်ဟာအလွန်မြင့်မားနေတယ်လို့အစိုးရထုတ်ပြန်ကြမှာဆိုပါတယ်။ပြည်ပအစောပိုင်းကအလဲပိုင်းဟီနန်ပြည်နယ်မှာရှိတဲ့တမ်မီထုံလုပ်တဲ့ဝူကန်မြို့မှာလည်းကိုဗစ် -19 ကူးစက်သူတွေ့ရှိပါတယ်။အလွန်ကူးစက်များအိုမီခရွန်မျိုးကွဲဗိုင်းရပ်ဟာကိုဗစ် -19 ကန့်သတ်ချက်ကြောင့်စီးပွားရေးထိခိုက်မှုကိုကန့်သတ်ဖို့ကြိုးပမ်းနေတဲ့တရုတ်အာဏာပိုင်းတွေအတွက်အဓိကစိန်ခေါ်မှုပါ။မကောအိုမာလဲအာနာပါနီကကိုဗစ် -19 ကူးစက်မှုကိုထိန်းချုပ်နိုင်ဖို့ကြိုးပမ်းချိန်မှာလောင်းကစားရုံတွေနဲ့တခြားစီးပွားရေးလုပ်ငန်းတွေပိတ်ထားမှုကိုဇူလိုင်22ရက်ထိထပ်တိုးမယ်လို့ထုတ်ပြန်ထားပါတယ်။မကောအိုမာလော့ဒေါင်းထုတ်ပြန်မှုဟာဇူလိုင်18ရက်နေ့မှာပြီးဆုံးမှာဖြစ်ပါတယ်။မကောအိုမာဇူလိုင်17ရက်နေ့ကလော့ဒေါင်းစတင်ချမှတ်ခဲ့ပြီးမဖြစ်မနေလိုအပ်တဲ့ပြည်သူတွေဝယ်ယူတာကလွယ်ပြီးဒေသခံတွေအနေနဲ့နေအိမ်တွေကထွက်ခွာခြင်းမပြုဖို့တားမြစ်ခဲ့ပါတယ်။မကောအိုမာဆိုလာလေပိုင်ကလေးကဗိုင်းရပ်ကူးခံရသူ1900နီးပါးစံချိန်တင်ခဲ့ပါတယ်